อาม่าก็เลยเลี้ยงลูกเจนายาเลยยามยาเราอาม่าเลยก็ใจสุดท้องนาทีต้องกันนั่นบ่เนาะติงกันนั่นนี่เป่าตัวเองก็มาไปบ่ไอ้ลูกเป่าตัวลูกเราอาม่าลูกไปบ่เนาะอะกูอาม่าไปยังไงส่วนยุ่งเช่นสกายเลยอันนี้ต้องยุ่งจริงจริงนะกูอายุสิบเก้าสิบเออสั้นนี่สุดเลยอาม่าก็เลยแต่งเสียส่วนสัตว์ลาไปแล้วก็มาเลยตีกันเลยอ่ะเส้นสายจัดหาตัวยังยุ่งจริงจริงยุ่งจริงลูกยาลาเรามาอาม่าลูกไหนมาสร้างเลยอะไรตีกันเลยอะไรอาม่าเช็ดเช็ดไป
ောင်တွေတော့စောက်ပြီးတော့ထမင်းလေးတော့ကောင်းကောင်းစားပြီပေါ့နော်။ကျောင်းဆောင်စောက်ဖို့ရပတ်စံမရှိဘူး။အဲ့တော့ဒီကားလည်းယုံတယ်နေတယ်။အခါကျတော့အဲ့လိုပတ်စံအရန်ချမ်းသာကြီးဟိုလူလည်းအများကြီးလူချင်းနဲ့ဒီလူလည်းအများကြီးလူဒေါ်စပယ်စီမှာအမေဒေါ်စပယ်စီမှာသွားလူတော့ကိုကလူနိုင်နာ၄၅သိန်းပေါ့နော်။လှူခြင်းနဲ့သူတို့အမေကိုလည်းကြည့်ပြောလေအမှန်စကားသိ30 30လောက်လှူခြင်းနဲ့ဒါပေမဲ့လှူနိုင်ဘူးပေါ့နော်အဲ့တော့စိတ်မကောင်းအမေအမားတို့သွားတဲ့အခါကျတော့လေအမေတော်ဆိုရလေအာရမ်းဝမ်းတာတော့သူညင်နေကြငိုတယ်ကလားအမားနဲ့ဆိုလေအများကြီးကားတွေရိုက်ခဲ့တာဆိုတော့အနုပညာရှင်ဆိုတာလေအဲ့ဒါလည်းပေါ့နော်အနုပညာကိုချစ်တယ်ဆိုတာသမီးနဲ့ဗမာရိုက်မှလည်းသမီးတို့တိုင်မှာမျက်ချက်ချင်မှလေတို့အမေနဲ့သမီးတို့ကားရိုက်နေကြပဲလေဆိုတော့လိုက်ချင်တယ်လေလိုက်ခင်မယ်ဟဲ့ဘလို့လိုက်လို့ရမှာဒီမှာအမေနေမကောင်းတဲ့ဟာလို့အဲ့နဲ့အမားတို့ပြောအမေလိုကျမအောင်နေလူကျမကိုကျမမစိတ်ကျမမကိုကျမမလို့အာတင်းနာလို့အဲ့ဆိုရင်လည်းအမေအရင်နေ့အာတင်းနာမနေကောင်းအောင်နေမဒီလကောင်ကြီးကားပြန်ရင်အေးအဲ့ဆိုလို့အမေကိုဒီကဒီလကောင်ကြီးဇလန်းတွေအမေကိုတမိခေါ်မယ်တမိကိုယ်နဲ့ပရိုဂျူဆာလုပ်ပြီးအမေကိုကားရိုက်မယ်လို့ပြောခဲ့ဟုတ်တယ်သူနေကောင်းအောင်နေမနေကောင်းအောင်နေလို့နေကောင်းအောင်နေမှလို့ကားပြန်ရိုက်တာသူအရင်ရုပ်ရှင်ပြန်ရိုက်ချင်တယ်လားအဲ့လိုမျိုးလေးပေါ့ဘာဖြစ်ဖြစ်လေဟိုပတ်စံနေတာများတာတဲ့ပေါ့လေဟိုလူပညာရှင်တွေသွားရလဲလူပညာသွားစားပျော်တာပေါ့ဟိုအမားတို့လည်းတမေကရအမလည်းအသက်ကြီးလာရင်ပေါ့လေ။အော်ငါလည်းတချင်အသက်ကြီးလာတဲ့အခါကျရင်ဒီလိုမျိုးနာမကျန်းဖြစ်တဲ့အခါကျရင်ပေါ့နော်။ဟိုဘယ်လိုခေါ်မလဲ။အနုပညာဆိုတာအနုပညာရှင်တွေအခုလိုမျိုးကြီးရင်ကိုစိတ်ချမ်းသာ။အဲ့ခါကျရင်ကိုယောဂတဝက်ပြောက်သွား။အဲ့လိုမျိုးလေးပြန်စဉ်းစားမိတာပေါ့။ဆိုတော့ဘာကြီးအခုလိုမျိုးအနုပညာရှင်ဆက်ဖို့ဇာနေနေမကောင်းတဲ့အခါမှာကျမကြီးထိခဲ့တဲ့အခါမှာလည်းသွားလှုပ်ပေးကြပါလို့ကိုတက်နိုင်တဲ့ဘက်ကပဲ။အဓိကတော့ဘလောက်ပဲလို့တထောင်ပဲလို့နှစ်ထောင်ပဲလို့သွားတဲ့အခါမှာပျော်တာပေါ့။စိတ်ရဲ့ပျော်ရွှင်မှုရတော့တို့လည်းပိုချမ်းမာတာပေါ့။အခုလည်းရှေ့ဆက်ပြီးတော့အနုပညာလုပ်ငန်းမှာရောအမအပရိုက်တာလုပ်ငန်းတွေမှာလည်းကိုကြီးဆောင်ရေးပေးကြပါလို့အဓိကတော့အမကြောင်စောက်တဲ့အခါမှာဘောနော်အခုလူချင်းအရန်လိုအပ်တယ်အဲလူချင်းအရန်လိုအပ်တဲ့အခါမှာဘလောက်ပဲဖြစ်ဖြစ်ပေါ့နော်လူပေးကြပါလို့အမဒီရနေပြီးတော့လည်းလူလဲခံပါတယ်ရှက်လည်းမရှက်ပါဘူးဘာလို့လဲဆိုတော့ကိုကဖြစ်စေချင်တာ哦နော်ကောင်းစေချင်တာသူတို့တွေကိုလည်းကောင်းစေချင်တဲ့အခါကျတော့အမဒါဟိုကားကြိုင်ပရိုက်တာလုပ်တဲ့အခါမှာကျတော့မင်းသမီးစိတ်ကိုမထည့်ဘူးနော်မင်းသမီးစိတ်ကိုထည့်လိုက်တဲ့အခါကျဒီလိုလှူခံမှအရင်ကဆိုရှက်တယ်အခုတော့မရှက်တော့ဘူးဆိုတော့ကိုယ်ကလေးတွေကောင်းစားဖို့အတွက်တခြားလူရှင်တွေအလိုပေါ့နော်ဒုက္ခရောက်နေတဲ့သူတွေကောင်းစားဖို့အတွက်အမအခုချိန်မှာတော့အရှက်မရှက်မကြောက်ပဲနဲ့ပဲလှူခံပါတယ်ဟုတ်ကဲ့ပါရှင်